ဆရာအနေနဲ့ဗာမျက်ထက်ဆောင်းပြီးပြောပြရနေပါသေးလေဆရာကျွန်တော်ကတော့ဘုပခုတ်ဘူးမြို့နယ်ဒီမှာရှိတဲ့မျက်စံနာရှင်တွေပြောကျင်တာကတော့ပြည်သူတွေမျိုးသားဒီမိုစီအဖွဲ့ချုပ်ဆိုတာပြည်သူအချို့ပြည်သူတွေနစ်နာနေတဲ့အခွင့်အရေးဖြစ်တဲ့လူတော့လူအခွင့်အရေးတို့ဒီမိုကရေစီရေးတို့ရရှိအောင်လွတ်တော်မှာပြောဆိုဆောင်ရွက်မှာဖြစ်တဲ့အတွက်ဒီတမိုင်းကြောင်းအရာပဲကြည့်ကြည့်စေနာအရာပဲကြည့်ကြည့်အဲ့ဒါတွေကိုကြည့်ပြီးတော့ပြည်သူတွေဟာမျိုးသားဒီမိုစီအဖွဲ့ချုပ်ကိုကပါဝင်ရှင်းပြရင်ရွေးခံတဲ့ပြည်သူ့လွတ်တော်ကိုယ်စားလောင်းကိုမဲပေးပါလို့ကျွန်တော်ကတိုက်တွန်းလိုပါတယ်